ငယ်ပြီးတော့အနည်း20ကျော်စကိုင်းတိုင်းအထက်ပိုင်းခန်းနီမျိုးရဲ့လာဝဲကြီးရွာအနီကျောက်ထဲကပြုတ်ကျပြီးဆုံးသွားတဲ့ကျောက်တထေးကြီးဦးတောင်းစိန်ဆိုတာကျွန်တော်အဖေပါမုတ်ဆိုးမကြီးအမေကျွန်တော်တို့မောင်နှမ3ယောက်ကိုရင်ဝယ်ပိုက်ကတပင်လဲလို့တပင်မထူခဲ့တဲ့အမေရဲ့မြစ်တာကြည်စန်းဆင်ကျဲလိုက်တာပတ်ဝန်းကျင်အတက်တခုမှကျင်လေခိုင်းမှာစီးပွားရေးမလုံတတ်တဲ့အမေအခုလို့စေတယ်ပြန်မရတဲ့မိပြန်တို့တွေအနိုင်မကျင့်ကြပါနဲ့ဗျာကျွန်တော်သာအသက်ကြီးခဲ့ရင်စီးပွားပြတ်တော့အမနဲ့ရောက်ဆန်ဟင်းပညာရေးမှာအလုံးဝင်လုပ်တဲ့အမေတနိုင်ပရင်းမော်မှာထမင်းချက်ဖို့အထောက်ပြင်တော့လဲရေးကြည့်ပြီးတော့မျက်ရည်ပါပြုတ်ကျခဲ့တဲ့အခြေခံပညာလောင်းနဲ့ဘာမှလုံးမရခဲ့အောင်မြင်မှမအောင်မြင်မှမတွေ့ပါမမတွေ့ခဲ့ဘူးစိတ်တက်မကြလို့โอ้น้องตะเฉิงมาเปลี่ยนเลยก็หามามาอั้นเฉิงพี่ปยงท่าเลยราอนุปัญญาเตรีมากองมูดีโลวะลောက်ตั้งจ้องมาเปียวเนี่ยดีบวชดีเสียด้วยก็ลุกโพยาดีตะเฉิงเลยฤดากองโยนี่ตะเมินซาสาอุ๊กฤดูชินแน่แท้พี่งาบ่ตะนี่กองตั้วลายาราเนี่ยญาติจ้างงาหย่ายาบาအဲ့နောက်ဘွားကိုအပြောင်းလဲလေးငါဖြစ်ချင်လို့ကြော်အရက်ဆိုင်မှာစပွဲထိုးတော့ရတဲ့လစာတောင်းခွဲလေးပါလူတွေမူးပြီးပြောတဲ့ချို့စကားလေးမှာအမှန်တရားလေးတွေပါတယ်အတွေ့အကြုံတွေကိုယူဖို့ကံတရားပေးနေတာပဲအဲ့နောက်သူတို့အဆက်အသွယ်နဲ့ပဲတင်မော်စီပေါ်မှာရေပက်ကြိုးချီပြီးတော့ထမင်းချက်ဖို့စံသွားစေနေပါတယ်ညစ်လေကောင်ကကြောက်ပြီးစုပ်ယူသွားပြီးချတယ်နိုင်ငံတော်ကတိဆောက်နေတဲ့အောက်ဘက်ခုတ်ကူတရားကြီးနာပင်မန်းလိုက်တာဗျပြန်စင်စားအတိုင်းတစ်ကောင်းလုံးရှုပ်ကုန်ပြီးအထက်ဆုံးထီးကျန်းကတားမောင်ကုန်းအုံဆုံးတီအဆုံးဆံမှာကျင့်လဲပြီးတော့ညာတိုင်းမျက်ရည်လဲကြတယ်မိသားစုနဲ့အဆက်အသွယ်လဲမရခဲ့အဆက်အသွယ်လဲရတဲ့အဖေရဲ့ရွှေဘိုမလဲဘက်ကမျိုးတွေစီကောင်းလင်းငုံပြီးမျက်နှငယ်နဲ့ရောက်ခဲသူတို့ရွှေမျိုးတွေမှာအလုံးဝင်လှုပ်တဲမကြပါဘူးပြန်ဖို့အထုတ်ပြင်ထုတ်တဲမန်းလေးရောက်တော့ကန်ကောင်းချင်းလေးကနေစရာမရှိတဲ့ကောင်ကိုလက်ခံခဲ့တာအနောက်ခင်မကန်တိုက်ထဲကမျိုးကန်ကြောင်လေးမှာစိုက်ကားတွေနေမီတော့ဈေးတွေဝဲချားလူတွေငေးပင်မဲ့မျက်ရည်တော့မကြဘူးဈေးကျုံနားမှာ VEC ကငယ်ချင်းတယောက်ကိုပြန်တွေ့တော့ပြုံးပြလိုက်တယ်ကျွန်တော်ရှက်မနေတော့ပါဘူးကောင်းမြင်မမအောင်မြင်မမတွေ့ပါအမတ်ပေးခဲ့ဘူးစိတ်ဓာတ်မကြလို့ Oh နောက်တစ်ချိန်မှပြန်လဲကဟာမငါအန်ချိန်ပြီးပြုံးထားခဲ့တာအနုမြင်များတဲ့တွေမကောင်းဘူးဒီလိုဝက်လုံးတိမ်ကြုံမပြောနဲ့ဒီဘဝဒီစင်ရဲ့တွင်ကလွတ်ဖို့ရာဒီတစ်ချင်းလေးတွေကကောင်းရုံးနဲ့တမင်းစားအဖေနဲ့ကလက်လက်ကိုထားလို့အင်တာဗျူးမှာလွမ်းပိုင်ပြောတာလူတိုင်းအန်ဒါဂရောင်းကိုလာလို့ရတယ်စိုက်ကာနဲ့ပတ်စံစုအင်တာနက်ဆိုင်ထိုင်ပြီးမန်းလေးမျိုးကချင်းလေးတွေလိုက်ပြီးတော့ရှာတော့ကြလာတယ် MRC ကကြောစင်နဲ့တွေ့ချင်းတွေစုံစမ်းတော့ဘယ်သူကမှမခေါ်ချင်းခဲ့ပြီဒါကစတူဒီယိုဒါကချင်းတီးတဲ့နေရာဒါကချင်းတီးတဲ့လူပြီးပြီးကလည်းတဘောကောင်းလိုက်တာတတင်းကြတဲ့အမေအလုံးလုံးတဲ့မော်ရဲဘက်မှာစစ်တွေဖြစ်နေပြီငါစူးစမ်းမှရမယ်အဆောင်ပြောင်းပြီးညစ်နေဤငယ်ချင်းတယောက်ရဲ့ကျေးဇူးကြောင့်မြစ်စိတ်ဘက်မှာစတူဒီယိုလေးတစ်ခုနဲ့ကပ်နေခွင့်ရတယ်ငါမှရက်နေလို့မရခဲ့ဘဝနာခဲလို့လာမသိအမြင်ကြီးမြင့်တက်ခြင်းနဲ့ငါခံစားချက်တွေချာရေးစင်မီစင်တက်ဘဝတို့တငယ်ချင်းတွေချီဖက် ice cold နဲ့တိုင်းတိုင်းပင်ပင်ပန်းတိုင်းတစ်ခုကိုငါတို့အားလုံးချီတက်နိုင်ဖို့ခက်ခက်ခက်ခဲရုန်းကန်နေလို့တရက်လေးမှကိုအနာမရခဲ့ပေအားလုံးကူညီပြီးတော့စူးစမ်းထားတဲ့အားရတဲ့ခွေပြုံးကထုတ်တဲ့အဲ့ဒီတပင်ရွှေတိခွေမှာမန်းလေးမျိုးကစပြီးတနိုင်ငံလုံးလက်ခုပ်တန်းကိုကြားရတဲ့နေကောင်းမြင်မမအောင်မြင်မမတွေ့ပါမမပေးခဲ့ဘူးစိတ်တမကြောင်းဘောနောက်တစ်ချိန်မှပြန်လဲငါဟောတာမအဲ့ချိန်ပြီးပြုံးခဲ့ရတာအလူပြင်းများတဲ့တွေမကောင်းဘူးဒီလိုဝက်လုံးတိမ်ကြုံပြောနေဒီဘဝဒီစင်ရဲ့တွင်ကလို့လို့ရဒီတစ်ချိန်အခုကျွန်တော်အရန်ကိုပြောနေပါတယ်ကျွန်တော်အိမ်လေးတစ်လုံးကားပြီးအမေနဲ့တူတူမန်းလေးမှာပဲဆက်နေပါတယ်အမနှစ်ယောက်ကတော့အိမ်အောင်ကြာသွားပါပြီကျွန်တော်အခုကားလေးတစ်စီးဝယ်ဖို့ပတ်စံစုနေရယ်နောက်ပြီးပြောင်းစရာမလိုတဲ့အိမ်လေးတစ်လုံးဝယ်ဖို့ပတ်စံစုနေရယ်နောက်ပြီးတော့မရောက်ဖို့ရတဲ့နိုင်ငံတွေကျွန်တော်အဲ့အရာတွေအားလုံးတနည်းကျရင်လုံနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ဘယ်လောကနာကိုမှမကြောက်တော့ပါဘူးနောက်ဘယ်တိုက်ခိုက်မှုတွေမှမကြောက်တော့ပါဘူးခင်ဗျားတို့ဒီချင်းလေးကိုကြိုက်တီဖြစ်စေမကြိုက်တီဖြစ်စေခင်ဗျားတို့ပဝန်းကျင်တွေမှာရုံးကန်နေကြတဲ့အခြေခံလူရန်စားလေးတွေကိုဖွင့်ပြပြီးတော့ J-Fire လဲသူတို့တွေကတယောက်ပါပဲတို့အားလုံးစူးစမ်းကြပါလို့ပြောပေးပါလားဗျ